ဂီတပြောပွဲလေးလှုပ်ဖြစ်တာအမမလှုပ်တာလည်းအရင်ကြာနေလေမလှုပ်တာကြာနေရင်းနဲ့နေပြီးတော့အမရဲ့အမျိုးသားနေပြီးတော့အမကိုဟိုတကူတော်ရှိုးလေးပေါ့နော်လှုပ်ချင်လှုပ်စေချင်တယ်တဲ့ပြောတာနဲ့အဲ့လိုပြောရင်းဆိုရင်းနဲ့ပဲအဲ့လိုလှုပ်ဖြစ်သွားကြတယ်ပုံရရတော့အမတို့အခုဘောနော်ဆိုတိုက်နေနေစီစဉ်ထားတာတော့အမတယောက်သေးကို15ပုတ်16ပုတ်ဒါမှမဟုတ်ပုတ်20လည်းဖြင်းဖြစ်သွားမှာပေါ့နော်အဲ့လိုမသေးကြဘူးအဲ့လိုမျိုးဆိုမယ်ပြီးလို့ရှိရင်အတွဲနဲ့လည်းဆိုမယ်အမဟိုအတွဲကကိုမျိုးကြောင်မြိုင်ပါမယ်ချိုးပြည့်စုံပါမယ်ရောကိုဝေလာပါမယ်ဟုတ်မယ်သချင်းတိုက်ရက်ကတော့အမတို့အခုလောလောဆယ်9ရက်ရှိမှာပေါ့နော်ခုနှစ်ရက်ယူထားတယ်ပြီးလို့ရှိရင်ဒီ show ဆောက်ပြီးတော့ဟိုအဲမာစီ show ရုံးမှာပေါ့လုံးမဲ့နေရာမှာကျတော့ဟို full rehearsal ပေါ့နော်အဲ့နေရာမှာကျတော့2ရက်လောက်တိုက်တယassembly acoustic ဆိုရဲဒီပွဲလေးကိုစပြီးတည်တယ်တကယ်ဒီမမို့ရဲ့အောင်မြင်ကြောကြခဲ့တဲ့တခြင်းနေနောက်ပြီးတော့သူလည်းဒီမှာဆယ်စုနှစ်တစုမကတခြင်းမဆိုတာကြားပြီကျွန်တော်တို့ကဒီလိုမျိုးပုံစံလေးပြောင်းပြီးတော့အတိတ်တပံပြည့်တက်ခဲ့ရင်ထဲကိုလည်းရအောင်ရင်ထဲရောက်ပြီးသားတခြင်းတွေကိုဒီယတ္တမတူတဲ့ယတ္တတစ်မျိုးနဲ့ပေါ်ချူးဖို့အတွက်ကျွန်တော်တို့ဒီ acoustic music တွေကိုပြန်ပြီးတော့ပြောင်းတယ်ပြောင်းလဲပြီးတော့ဒီသူ့ရဲ့မွေးရက်တာလည်းမပြောင်းရအောင်ဒီမမို့နဲ့ဒီလိုပြင်းပြင်းထန်ထန်တိုင်ပင်ပြီးတော့ဒီသင်းတိုက်ရဲ့မတိုင်ခင်လဲဟိုဒီသင်းဆိုမဲ့ပွဲကိုစပြီးလှုပ်ထဲရဒီ plus 3 digital ဖွင့်တဲ့ဒစိတ်တစ်ပိုင်းအကုန်လုံးပါဝင်ပြီးတော့ဒီဘယ်လိုကောင်းလဲပြုပြင်ပြောင်းလဲမဲ့ဟာတွေရောရက်တာအတက်အနေနဲ့ပြေးမဲ့ဟာတွေရောအဲ့ဒါလေးကိုကျွန်တော်တို့အများကြီးချုပ်တင်ပြင်ဆင်ပြီးလှုပ်ခဲ့ပါတယ်အခုဆိုလို့ရှိလို့ကျွန်တော်ဒီသင်းတိုက်တာ3ရက်မြောက်တဲ့နေ့ဖြစ်နေပြီပေါ့ဗျာကြတော့မ plus 3ပေါ့ကိုကတော့ဘန်နဲ့ဒီမယ်ပြီးတော့ဟိုကိုဝေလာကကြတော့သူ့ဘန်နဲ့သူပေါ့ runner ဘန်နဲ့သူကဟိုထုံးစံတိုင်းသူစုမယ်ပေါ့နော်အမဟိုအကုန်လုံးကကြတော့ဒီ plus 3နဲ့ပဲ simply acoustic acoustic ဆိုတဲ့အတိုင်းပဲကိုတကယ် acoustic instrument အစ်စ်တွေရောနောက်ဒီလူသုံးနေတဲ့ဒီ pedal steel လိုမျိုးပစ္စည်းတွေနောက်ပြီးတော့ဒီ percussion တွေဆိုလဲအစ်စ်တွေပေါ့နော်အဲ့ဒီဟာဆိုလို့ကျွန်တော်တို့အကောင်လုံးတကယ်ကိုဆရာပါပါအကောင်လုံးစုဆောင်ပြီးတော့ဒီသူ့ရဲ့တချင်းမှာသူ့ရဲ့လိုအပ်တဲ့နေရာတိုင်းမှာဟာခွဲမရှိတကယ်ကိုထည့်သွင်းထားတာထည့်သွင်းထားပြီးတော့ဒီတချင်းကိုပုံပေါ်ထားတာပေါ့နော်အဲ့တော့ကျွန်တော်တို့ additional musician တွေအနေနဲ့ကလေမုတ်ဒူရီယာပါမယ်နောက်ပြီးတော့ကျွန်တော်တို့ပြင်နိုင်မှာပဲ percussionist ကိုနေတိမူပါမယ်နောက်ပြီးတော့ကျွန်တော်တို့ကီတာသမားကပဲသူကဒီဟာဝေယန်ဂီတာပေါ့နော်ပယ်ရစတီရိုက်တီမဲနောက်ကိုမြန်ဆိုကအကောစတစ်ဂီတာတီမဲထပ်ပြီးတော့ဖြစ်ဆွတ်ထားတာကတော့ဒီချမ်းရင်ကျွဲကဗိုင်အိုလင်တွေပါတီမဲကျွန်တော်ရှယ်လိုတွေပါလည်းပါအောင်ပါပေါ့နော်သူ့ရဲ့တချင်းပေါ်မှာလိုအပ်တဲ့ instrument ရဲ့လိုအပ်မှုကိုကျွန်တော်ဒီပွဲတောက်ချောက်မှာထည့်သွင်းသွားမှာဖြစ်ပါတယ်อ๋อมาดีโชว์เล่โหลุบผิดตาปอนเนาะไม่ทิ่มัดเบ้เนี่ยไอ้หลุမျိုးโหเตเตเล่เล่หลุยาနေပြီးတော့ไอ้หลุผิดตัวได้ไอ้ตัวเจ้ามึงลูอ่ะแลอย่างกั้นตัดเฉ็ดดิผิดตัวได้ป้อหลุอย่าง200เบ้สั่นสั่นเนี่ยป่วยမျိုးนี่เบ้หลุผิดตัวได้ไอ้ตัวเจ้ามึงม้าเนี่ยโหปริตัตติอ่ะตะโชไม่จี้ได้หลุนี่ตัวปอนเนาะอม้าใส่ไม่กล้าผิดมีเลยโหลเจ้ามึงต้องมั่นใจมาเลยพี่แล้วเชี่ยม้าไอ้หลุไม่จี้ได้หลุนี่ตัวปอนเนาะม้าทีวีชานเนลตะคู่ก็နေပြီးတော့လွင့်တာမျိုးပဲဖြစ်ဖြစ်အခွေဖြစ်ပြန်ထုတ်တာမျိုးပဲဖြစ်ဖြစ်အမအစီအစဉ်လေးရှိပါတယ်လို့ကျွန်တော်ကတော့ဒီပွဲလေးကိုတင်းလေးရောဒီတင်ပြလာမဲ့ music အနေထားလေးရောနောက်ပြီးတော့ဒီလိုပွဲကြီးဖြစ်လာလို့ရှိလို့ရှင်လည်းနောက်ထပ်လာရောက်ပြီးတော့ကြီးစုအားပေးဖို့အတွက်ကိုလည်းပရိသတ်တိုင်းကိုဖိတ်ခေါ်ပါတယ်ခင်ဗျာအားလည်းအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်